โอเคจ้ารอเนาะเนี่ยเราก็ไม่ได้ไอ้ที่นี่มาลงว่าไอ้เด็ดตะโกผิดแล้วขัดตะโกเล็กต้องออกเต็นเนาะตะโกเล็กต้องออกอาทิตย์เป็นลาเรอ๋อเลโหบะก็ง่ะจี้ไปปอกซาฟาบาเนาะวันละบา ไปเลยพายไปเลยพายไปเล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 
အပရဝါသဘေကမရဘူးဩအဲ့ဒါဝမ်းလက်သူကြောက်ဝမ်းထင်တော့ဩလူလာဒူးလက်ဖြစ်သွားရင်နော်ဟိုအတစ်စပစ်တလုံးပောက်သွားရင်ဒူးလက်ပါဘယ်ကွင်းလဲဆိုတော့ကျွန်တော်တို့ညောင်ကုန်းကွင်းပါတောင်မျိုးထွက်ကညောင်ကုန်းကွင်းပါဗျာနော်3လက်ပါโฟลับဖြစ်သွားရင်เนาะကိုကသူတို့ဟမ်3လက်ပါလက်3ပါငှက်ကြီးတို့စားဖြစ်ပါလက်3เนาะဘက်ကအချစ်ပင်လာတဲ့အောင်လေးဟိုဘက်ကငှက်ကြီးဘိုက်ပေါက်စားပါပါသရီးလက်ပါသရီးလက်ပါဗျာဘာလဲညားဖိုးလက်ဖြစ်သွားပြီနော်အောင်လေးတို့အမှတ်တက်သွားပြီနော်ဖိုးလက်ပါဒီကိစ္စကိုလည်းကြည့်ရတယ်ဆီလာမရှိဘူးနော်ခဏနော်နော်ဆရာကြမ်းလေးကြီးနေကြတာနဲ့5လက်ပါ5လက်ပါလက်5ပါလက်5ပါ5လက်ပါမကြည့်စပစ်တိပါနော်လက်ပါအဲ့လိုနင်းဆက်တာလည်းမဟုတ်ပါဘူးနော်ဒါကတော့မဲနိုင်လို့ကြတယ်ပြီးခတ်နော်ထဲထားတဲ့ပင်နော်ကြတယ်ပြီးခတ်စစ်လက်ဖြစ်တယ်နော်အောင်လေးတို့မှတ်တော့စစ်လက်ပါ7 lap ဖြစ်သွားရင်เนาะ7 lap ပါမှတ်တက်ပါ7 lap ပါ8 lap ပါ8 lap ပါ8 lap မှတ်တက် 8 lap ပါသာဘာတော့ကန်ကောင်းတာအထစ်တို့အတင်းတော့ကြာလက် 8 ပါလေတဲ့နဲ့မှငါကြည့်ရတယ်ဟာတာပြမဟုတ်ပါဘူးဗျခုစိုးရင်သူလည်းကြိုးစားပြီးခတ်တယ်နော်အေးလက်ပါစောင်းမျိုးကြီးကျွန်တော်ကံရိုးအထူးကံရိုးမရောက်ခင်ဒီပဲညောင်ကုန်းဖုံးရောက်တယ်
ကျွန်တော်ကတော့တောင်စိတ်မပါဘူးတောင်ခန့်နေရ ကိုလည်းကြီးတွင်းနေတယ်ပြီးမှာမင်းခန့်မင်းတန့်ရည်တွင်းနေပါကိုလည်းကြီးတွင်းနော်အဲ့ကိုယ်အောင်လို့ဟုတ်တယ်ဟုတ်တယ်ရှစ်စပ်ဘဝတင်ရှင်တန်မှုကငါကြားလိုက်ပြီးတော့ဟုတ်ပါတယ်အဲ့လက်ပါအနိုင်လက်ပါအခုတော့စပါးတို့ကရရလာမရတော့ဗျာ ကုနောကုနောနောက်နေမှာရုပ်လောမာဝန်နိုင်ဖြစ်သွားပြီနော်စာပါတို့အမှတ်စရရပါပြီနော်ဝန်နိုင်ပါဆက်ပြတ်မှာသူတို့တောင်ရှစ်ဆန်းရင်ပြန်ပွဲငါကြီးအမှတ်ပြီးတော့နော်ပြီးရင်ပြီးရမှာလေဒါမှလည်းပြွဲက နိုင်ဝမ်းမှာလက်ဝမ်းဖြစ်သွားရင်နော်ဘာထစ်တို့အမှတ်တက်သွားပြီလက်ဝမ်းမှာအေးဟုတ်တယ်တေးပြန်ပွဲပါငါကြီးအလဲပန်းဝမ်းမှာဒါကဘာထစ်တို့ကတော့လဲပန်းဘက်ကဝမ်းမှာ ဝမ်11မှာငှက်ကြီးရဲ့တက်ရှင်ရလဲကောင်းတယ်ဗျာနော်သူကချင်းသူရှိမရောက်လို့ရနော်သူကတက်ရှင်တော်ကောင်းတယ်ခလေးရ11ဝမ်းမှာ11ဝမ်းမှာဒီဖဲ့ဖဲ့တော့တောင်းပါပဲဆိုတေး11 11ဝမ်းမှာ11ဝမ်းမှာအေးအားနာတော့ရတယ်တွဲဝမ်းမှာအေးဟုတ်ပါတယ်ချစ်ပြီးတော့နော်အာနောက်တစ်ပွဲငါပိုင်လုံးနဲ့ပွဲလေးလို့လည်းခဲ့ရတယ်တတိဟုတ်ဝမ်းမှာ93ကောင်တင်73မှတ်ရပါတယ်နော် ဝိုင်ဝမ်းမှာ၄၃ကောင်တင်ဒိန်းချက်အမှတ်ကိုရပါတယ်နော်ပွိုင်ဝမ်းဖြစ်သွားပြီနော်နောက်မပိုင်လို့ဒီကြာနေလည်းပဲနော်မပိုင်လို့တင်းတဲ့ကြာနေပြီနော်ကြောက်ကောင်းတယ်နော်မပိုင်လို့မဲလေးကိုပြေးပြီးနော်ကျွန်တော်ရေးတော့လည်းနော်ဒါမျိုးတန်းပေါ်ပါဗျာပြီးဆုံးပါနော်၄၃ကောင်တင်55မှတ်တမန်နဲ့နိုင်ရရှိပါနော်ကျေးဇူးတင်ပါတယ်ဒီကြာနေတော့ပွဲစဉ်တွေဆက်လာပါမယ်နော် ကြားနေတဲ့ခက်ရတာနော်ဟုတ်ပါတယ်ဒီလိုပဲဒီလိုပဲနော်ဘာကထားနေလဲနောက်ပွဲတွေကြားနေတာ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 နော်ဘာကထားနေလဲနောက